အခုကျွန်တော်တို့ပြောတယ်နော်ဒီအကြမ်းဖက်စစ်ကောင်စီကိုနော်ကဘာကြီးကစောင့်ကြည့်နေတယ်ကဘာကြီးကစောင့်ကြည့်နေတယ်ကဘာကြီးကစောင့်ကြည့်နေတယ်။နောက်နေတဲ့မြန်မာကလည်းပြောတယ်နော်ဒီအကြမ်းဖက်စစ်ကောင်စီကိုအာဆီယံကိုခေါ်တွေ့ရသည်မြန်မာနိုင်ငံရဲ့တရားဝင်အစိုးရအနေနဲ့ခေါ်တွေ့ရမဟုတ်ဘူး။တရားဝင်အစိုးရအနေနဲ့ခေါ်တွေ့ရမဟုတ်ဘူး။ तू ကအလံကြီးကိုလိုက်ထားတာ။အကြမ်းဖက်စစ်ကောင်စီဒီတရားဝင်အစိုးရမဟုတ်ဘူး။မနေ့ကညတော့ပဲကျွန်တော်ပြောလိုက်သေးတယ်။ဒီအကြမ်းဖက်စစ်ကောင်စီကဒီသမ္မတကြီးဦးဝင်းမြင့်ကိုဝစ်ထားတဲ့သမ္မတဝစ်ဆောင်နေပါလေယူဝင့်နေတယ်။ဒါကြီးမဟုတ်ဘူးမဟုတ်ဘူး။ဒီလိုပြောနေတယ်။နော်။ဒီလိုချပြလာတယ်အဲ့ဒါကိုအကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းတွေကနေပြီးတော့မှဒါကျွန်တော်တို့လာပြီးတော့မှဆဲကြတယ်ဆိုကြတယ်နော်အဲ့တော့ဘယ်သူအရှက်ကွဲလဲဒီအကြမ်းဖက်စစ်ကောင်စီပဲအရှက်ကွဲတာပဲနောက်ကြံမာတော့ကလည်းဒါကျွန်တော်တို့ဒီနိုင်ငံတကာမီဒီယာတွေကနေပြီးတော့မှမင်းတို့အကြမ်းဖက်စစ်ကောင်စီဒီပြည်သူလူထုကိုလွှမ်းမိုးနိုင်ခြင်းမရှိဘူးပြည်သူလူထုကိုလွှမ်းမိုးနိုင်ခြင်းမရှိဘူးတခါလေ CNA သတင်းဌာနကနေပြီးတော့မှတခါလေချပြလာတယ်အဲ့ဒီဂရေဝါအကြမ်းမစစ်ကောင်စီ तू ကဆစ်ရှုံးနေတာကြားနေပြီဒါဝေးလေကြောင့်မဲ့ तू လုံနေဆစ်ရှုံးနေလို့ခေါ်တယ်เนาะဒီအခုအကြမ်းမစစ်ကောင်စီအခုဒီအခုတွေးကြုံနေရတဲ့အရာတွေအားလုံးကအကြမ်းမစစ်ကောင်စီဆစ်ရှုံးနေအကြမ်းမစစ်ကောင်စီဒီအာဏာသိမ်းလို့မရဘူးเนาะအကြမ်းမစစ်ကောင်စီဒီအာဏာသိမ်းလို့မရအောင်နောက်ပြတ်မှပူပြီးစိုးတာကဒီအကြမ်းမစစ်ကောင်စီကသူ့ရဲ့ဆစ်ရှုံးနေတဲ့ဟာကိုဆက်ပြီးတော့မှရှေ့လန်းဆက်တူတယ်ရှင်းလန်းဆက်တူတဲ့ခါကျတော့ကဘာကြီးကဘာအဖြစ်အတိမပြုသွားသလားအကြမ်းစစ်ကောင်စီမင်းအောင်လှိုင်နဲ့ဒီအကြမ်းသမားတွေအားလုံးဒီလူလိမ်မာလူလိမ်မာဆိုတော့မှကဘာကြီးကအတိမပြုသွားတယ်အဲ့တော့လူလိမ်မာလို့အတိမပြုသွားတော့ဘယ်သူနာလဲဘယ်သူတွေနာတယ်လဲဘယ်အဖွဲ့အစည်းတွေနာတယ်လဲဘယ်အဖွဲ့စည်းတွေကဂုံသိက္ခာနဲ့ဒီညောင်းတဲ့ကိုပြုတ်ကျသွားတယ်ဒါရိုးရိုးလေးပဲကျွန်တော်တို့သုံးသပ်မယ်ပြည်သူကပြည်သူအဆင့်အတန်းနဲ့ရှိပြီးသားတိုင်းသားတွေကတိုင်းသားတွေကအဆင့်အတန်းနဲ့ရှိပြီးသားဟုတ်ပြီလားဘယ်အဖွဲ့စည်းတွေဘယ်သူတွေကဂုံပုတ်ဂုံသိက္ခာတွေဒီညောင်းတွေကိုရောက်သွားလဲဆိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့အဖွဲ့စည်းတွေညောင်းတွေရောက်သွားတယ်ဂုံပုတ်တွေရောက်သွားတယ်အခုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီဘက်ကလူတွေအခုနိုင်ငံသားခီးစင်သွားလေကြိုက်တဲ့နိုင်ငံသားကြိုက်တဲ့လူတွေသွားတွားခင်ဗျားတို့ကိုတခိုးလိုပဲလူလိန်နေလိုပဲခင်ဗျားတို့အခုအကြမ်းဖက်စစ်ကောင်စီရဲ့လွဲမှားသောအာဏာသိမ်းမှုကြောင့်ဘိုးချုပ်တွေဘိုးချုပ်အတိုင်းမိုင်းတွေတက်မှုတွေဘိုးတွေနော်ရဲချုပ်တွေရဲမှုတွေကြိုက်တဲ့နိုင်ငံကိုခင်ဗျားတို့ခီးသွားသူများနိုင်ငံကိုခြေချပြီးဆိုတာနဲ့ခင်ဗျားတို့ကိုလူလိန်လို့အတိမပြုတယ်ကြိုက်တဲ့နိုင်ငံကိုသွားသူများနိုင်ငံကိုခြေချပြီးလို့ဆိုတာနဲ့ခင်ဗျားတို့ကကလင်ကချစ်ကောင်နေလို့အတိမပြုတယ်ကဘာကြီးကအတန်ထွက်တယ်ဆိုတာအဲ့ဒါပြောတာကဘာကြီးကအတန်ထွက်တယ်ဒါဒီຫນွေဥတော်လိုင်းဒီ international justice နဲ့တွားနေတာຫນွေဥတော်လိုင်းဒီအပြည်ပြည်ဆိုင်ရာဥပဒေနဲ့တွားနေတာဘာလဲຫນွေဥတော်လိုင်းကိုကျွန်တော်တို့ပြည်သူလူထုကနေပေါ်မှာပါဝင်ဆင်နွှဲတဲ့အခါမှာဘာခြေဥတီယာနဲ့တွားနေတယ်လို့ထင်နေသလားခြေဥတီယာနဲ့တွားနေတယ်လို့ထင်နေသလားဥတီယာမဲ့လမ်းကြောင်းမဲ့စွာနဲ့ပြည်သူလူထုကနေပေါ်မှာမဆက်ရှိတဲ့အာအာကြီးអော်ပြီးတော့ဒုအေးဒုရေးអော်နေရလား no ຫນွေဥတော်လိုင်းဒီအပြည်ပြည်ဆိုင်ရာဥပဒေနဲ့တွားတဲ့ international law အတိုင်းတွားတယ်အပြည်ပြည်ဆိုင်ရာ justice တိုင်းအပြည်ပြည်ဆိုင်ရာဥပဒေတိုင်းသွားတယ်။ဟုတ်ပြီလား။ဟောအခုခမည်းတော်အကြမ်းဖက်စစ်ကောင်စီကကဘာလုံးဆိုင်ရာနေပေါ်မှာဘာအဖြစ်အတိမပြုလိုက်လဲဆိုလို့ရှိရင်လူလိန်လို့အတိမပြုလိုက်တာ။လူလိန်။အဲ့တော့အကြမ်းဖက်စစ်ကောင်စီမရောက်နိုင်သည်လူလိန်ဖြစ်တယ်။အဲ့တော့ဒီသဘောတဘာဝတွေအားလုံးကိုအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ဌာနတွေအားလုံးအမြန်ဆုံးခမည်းတော်တွေသည်ဒါစဉ်းစားဖို့အတွက်တော့လိုအပ်တယ်ခင်ဗျားတို့မှာအုံနောက်တွေရှိရယ်နော်လူစကားတတ်တယ်လူအတွေးကိုရှိတယ်လူအသိပညာရှိတယ်ဆိုလို့ရှိရင်ခင်ဗျားတို့ဒီအုံနောက်ရှိကြတာအခုဘယ်သူအချက်ကွဲလဲခင်ဗျားတို့အကြမ်းစစ်ကောင်စီအုပ်စုတွေမရအောင်လိုင်းတို့စိုးဝင်းတို့ကိုနေရာပေးလိုက်တဲ့အခါမှာဘယ်အဖွဲ့စည်းကမြောင်းနေရောက်သွားပြန်မှာဘယ်အဖွဲ့စည်းကဆုတ်ပြတ်တတ်သွားလဲခင်ဗျားတို့စစ်တပ်ကြီးဆုတ်ပြတ်တတ်သွားတာပဲခင်ဗျားတို့စစ်တပ်ကြီးကအခုကတော့ခင်ဗျားတို့စစ်တပ်ကြီးဖြစ်သွားပြီပေါ့။နော်ပြည်သူလူထုရဲ့စစ်တပ်ကြီးမဟုတ်တော့။ပြည်သူလူထုရဲ့တပ်မတော်လည်းမဟုတ်တော့။ခင်ဗျားတို့စစ်တပ်ကြီးကဆုတ်ပြတ်တတ်သွားပြီ။ခင်ဗျားတို့တပ်မတော်ကြီးကဆုတ်ပြတ်တတ်သွားပြီ။ခင်ဗျားတို့ DSA ကြီးကမြောင်းနေရောက်သွားပြီ။ DSA ဆိုတာကငငယ်လေးတုန်းကနော်အင်ကြီးလေးတွေဝင်လာလိုက်ရှင်ကတော့ကတော့နဲ့လမ်းလျှောက်လိုက်လို့ရှိရင်ပြည်ဦးလင်းမှာဆိုလို့ရှိရင်ညင်သူတန်းကအရန်သဘောကြကြတာ။လေးစားကြတယ်။အပွင့်အောင်မတင်သေးဘူး။
အဲ့ဒီဂုံဒိဋ္ဌာတွေအခုဘယ်ရောက်ကုန်ပြီလဲအဲ့ဒီဂုံဒိဋ္ဌာတွေဘယ်ရောက်ကုန်ပြီလဲအရင်က DSC တွေနော်ဒါတို့အပွင့်တော့မတင်သေးဘူးတပတ်မှစနေတနင်္ဂနွေအပြင်လေးထွက်တယ်ဒီပြင်ဦးလင်းမျိုးကိုလမ်းလေးပတ်လျှောက်လိုက်ပြီဆိုတာနဲ့အားလုံးကသိရကြနော်အပြူတွေကစားအကုန်လုံးကသိရကြဟေးဘူလောင်းလေးတော့ဟေးဘူလေးတော့ဘူလောင်းလေးတွေအနာကဲသူရဲ့လောင်းလေးတော့ဆိုအဲ့လိုသိကြတဲ့ဘဝကအခုဘာဖြစ်သွားပြီလဲဘူလောင်းနေလဲဘာဖြစ်သွားပြီလဲဘူစုပ်တွေဘူပြက်တွေဘူနာတွေဘူအုံနာကျိုးကန်တွေဖြစ်ကုန်ဟင်ဘူလောင်းနေဘွားလေခင်ဗျားတို့အချမ်းမစစ်ကောင်စီလုံးမှာပဲဘူအုံနာကျိုးကန်နေဖြစ်ကုန်ဟမ်ကဲဒါဘသူတွေကြောက်နေခင်ဗျားတို့အချမ်းမစစ်ကောင်စီခေါင်းဆောင်လူလိန်ကြောက်လူလိန်ကြောက်လူလိန်ကြောက်အဲ့တော့ခင်ဗျားတို့လိန်ပြီးတော့မှအုပ်ချုပ်ဖို့အတွက်ဆက်ပြီးသွားလို့မရဘူးဟုတ်ပြီလားဆက်ပြီးသွားလို့မရပြည်သူအစိုးရလက်ထက်မှာခင်ဗျားတို့အချမ်းမစစ်ကောင်စီကိုတန်တမန်ခင်းလမ်းကြောင်းအကောင်းဆုံးဖွင့်ပေးခဲ့တယ်แกนิดนึงมานี่ประมาณดีมะนัดมาตะไม้จ้องเปลี่ยนแปลงไปมั้ยแกอู้ตั้งเซ็งอสูยะละถัดကိုကျွန်တော်တို့ပြန်သွားမယ်แกอู้ตั้งเซ็งอสูยะละถัดมาอู้ตั้งเซ็งอสูยะကခင်ဗျားတို့ဒီအကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကမြန်မာနိုင်ငံအုပ်ချုပ်နိုင်နေပြီလို့ခင်ဗျားတို့ထင်နေသလားထင်နေသလားတန်းရွှေရိုင်းနေနဲ့ထားခဲ့တဲ့မြန်မာနိုင်ငံကိုတိမ့်စိန်ကထပ်ပြီးအုပ်ထပ်ပြီးတော့มาရိုင်းနဲ့စုပ်ပြက်စွာနဲ့ပြန်ပြီးထိန်းချုပ်ထားတာနောက်อู้ตั้งเซ็งอสูยะကိုလည်းဒီတရုတ်ကွန်မြူနစ်ကသူ့ရဲ့တတော်ကြီးဌာနနေပြီးတော့မှဘွဲ့ပြီးတော့မှဆက်ပြီးတော့မှအုပ်ချုပ်တာနောက်ပြမဒီဦးသိန်းစိန်လက်ထက်ရဲ့အကျိုးရလက်ကဘာလဲတဲ့လားမြန်မာနိုင်ငံသူမြန်မာနိုင်ငံသားများအကျွေးတင်သွားတယ်အကျွေးတင်တာလေနောက်ဦးသိန်းစိန်လက်ထက်မှာခင်ဗျားတို့အင်မတန်အားကိုးပါတယ်ဆိုတော့ဘဘသိန်းစိန်လိုဘာလိုလိုညာလိုလိုငပြောင်ထိတ်လက်ထက်မှာမြန်မာပြည်သူပြည်သားတွေအားလုံးကအကျွေးတဲ့ကြံခဲ့အဲ့တော့ပြည်သူအစိုးရအပြောင်းလဲအချိန်ပါနော်ပြီးတော့ခင်ဗျားတို့ကဒီပြည်သူအစိုးရကိုခင်ဗျားတို့တွေဒီအာဏာကိုကြီးကြီးပြည်ပြည်လွှဲပေးတယ်ဆိုတဲ့ဟာကခင်ဗျားတို့အကျွေးမဆက်ချင်လို့လွှဲပေးတာခင်ဗျားတို့ဒီမြန်မာပြည်သူပြည်သားတွေပေါ်မှာတည်နေတဲ့အကျိုးကိုခင်ဗျားတို့အုံတော့မစားချင်ဘူးတကယ်ဆိုအဲ့ဒီအချိန်တည်းကခင်ဗျားတို့ကပုံကန်ကျင်သေးတာပုံကန်ကျင်သေးတာတမိုင်းချောင်းကိုပြန်လှန်ပေးလိုက်မယ်ပုံကန်ကျင်သေးတာเนาะအဲ့တော့ဦးသိန်းစင်ကလှုပ်ခဲ့တဲ့ကိစ္စတွေကတော်တော်များများမြန်မာနိုင်ငံမှာအကျွေးကြံတယ်မြန်မာပြည်သူပြည်သားတိုင်းကအကျွေးကြံတယ်เนาะအဲ့တော့ဆိုလို့ရှင်ဗျာများအနေနဲ့ဆိုလို့ရှင်ရေပူရအဖြစ်ကျွန်တော်ပြောမယ်ဆိုလို့ရှင်မြန်မာပြည်သူပြည်သားတွေတယောက်ကို9သိန်းလောက်တော့အကျွေးကြတယ်။နော်ဆက်ကိုဆက်ရမယ်ဆက်ကိုဆက်ရမယ်နော်အမြဲနဲ့ဆက်ရမယ်ဆိုတဲ့ပုံစံအဲ့တော့ခင်ဗျားတို့ကဦးသိန်းစိန်လက်ထက်မှာအကျွေးနဲ့မြန်မာနိုင်ငံကိုပြစ်ထားခဲ့တယ်။ဦးသိန်းစိန်ကိုယ်တိုင်ငပြောင်ကြီးကိုယ်တိုင်အဲ့ဒါဂုံစာမလီနဲ့နော်ဂုံစာမလီနဲ့နောက်ဆုံးခင်ဗျားတို့အကျွေးလဲမဆက်ချင်ဘူးဒီ NLD ကိုလည်းခင်ဗျားတို့ကဒီပြည်သူအစိုးရကိုလည်းဒုက္ခရောက်စေခြင်းနဲ့စိတ်ဆန္ဒတွေရှိတဲ့အခါကျတော့တခါလေးပဲနော်တခါလေးပဲခင်ဗျားတို့တွေအားလုံးကနေပြီးမှထူးကျေးလိုက်တယ်ဟုတ်ပြီလားထူးကျေးလိုက်တယ်နောက်ဆုံးတော့ပြည်သူအစိုးရကအောင်မြင်စွာနဲ့အုပ်ချုပ်နိုင်ခဲ့တယ်နော်အဲ့တော့ NLD ကစပြီးတော့မှဒီမြန်မာနိုင်ငံမှာစပြီးတော့မှ run တဲ့အခါမှာအမေစုကနေပြီးတော့မှဒီပြည်နယ်နဲ့တိုင်းတွေကိုတွားပြီးတော့မှဒါပြည်သူလူထုနဲ့တွေ့တဲ့အခါမှာเนาะခမားတို့အကြမ်းမစစ်ကောင်စီနဲ့ပူးပေါင်းနဲ့တစ်ပူးနေဆိုတော့မီဒီယာတွေတော်တော်များများလည်းအမေစုကိုလိုက်ပြီးတော့မှကြောက်ချကြတယ်အမေစုကိုပုတ်ခတ်ကြတယ်ရားစရာမရှိအောင်ခမားတို့ပြောဆိုခဲ့ကြတယ်เนาะရားစရာမရှိအောင်ပုတ်ခတ်ခဲ့ကြတယ်ရားစရာမရှိအောင်ခမားတို့လုပ်ခဲ့ကြတယ်တကယ်တော့ခမားတို့တွေဒီအကြမ်းမစစ်ကောင်စီဒီအင်မတန်ကိုခမားတို့အကျွေးမဆက်နိုင်တဲ့ကိစ္စတွေအားလုံးကို NLD ခေါင်းဖုတ်ပုံခဲ့တယ်ဒါပေမဲ့ NLD ကအကျွေးလဲဆက်တယ်အမျိုးသားရင်ကြားစီအတွက်ကိုလည်းဒါကြိုးပမ်းခဲ့တယ်ပြီးလို့ရှိရင်လွတ်တော်ထဲမှာဆိုလို့ရှိရင်လည်းဒါခြေဦးနဲ့ပတ်သက်ပြီးတော့မှဒါပြုပြင်ဆရာရှာပြုပြင်မယ်အမျိုးသားရင်ကြားစီအတွက်ပါမယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့အားလုံးကရင်ကြားစိတ်သွားပြီဆိုလို့ရှိရင်နော်တောင်ပေါ်မြေပြားအားလုံးအားစားတကယ်ပဲညှို့ညွတ်သွားပြီဆိုလို့ရှိရင်မြမပီရရှေ့မှာတက်ဖို့ပဲရှိတော့တယ်ဗျာသွားလာဖို့ပဲရှိတော့တယ်အဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့အကြံစီကမြမနိုင်ငံအဆင်ပြေနေတာမလို့လားဘူးမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်တာကိုခင်ဗျားတို့မလိုလားဘူးမြန်မာနိုင်ငံမှာခင်ဗျားတို့ကဒီလူမျိုးကြီးဝါဒပေါ့နော်တခုတည်းလောက်ကိုပဲခင်ဗျားတို့တွေကအုံနောက်ထဲမှာထည့်ကြလူမျိုးကြီးဝါဒတခုခင်ဗျားတို့အတိုင်းဝိုင်းတခုလောက်ကိုပဲဒါခင်ဗျားတို့တွေကထည့်ကြတယ်အုံနောက်ထဲမှာပဲထည့်ကြတယ်အဲ့လိုမျိုးပုံစံပဲထည့်ပြီးတော့မှခင်ဗျားတို့ရဲ့ဘဝတွေကိုရှင်သန်ကြနိုင်ငံရေးဆိုတာကမ္ဘာအရေးလို့ပြောပြီးပါပြီကမ္ဘာအရေးဆိုတယ်နိုင်ငံရေးအခုမြန်မာပြည်သူပြည်သားတွေဖြစ်တဲ့အရာတွေအားလုံးကဘာကြီးကဟိုမျက်ွယ်မပြူထားဘူး
ခဏလို့အကြမ်းမဲ့စစ်ကောင်စီကငါသည်အာဏာသိမ်းလို့ရပြီငါသည်အာဏာသိမ်းလို့ရပြီငါသည်လှုပ်ချင်နိုင်လှုပ်လို့ရပြီဆိုပြီးတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘာလုပ်လဲ MRTV တို့ဘာလို့ခင်ဗျားတို့ကကဘာအတိမဲ့ပြုဖို့တည်းစူးစမ်းရတာအာဆီယံတော်မှခင်ဗျားတို့မင်းအောင်လှိုင်ကိုအစိုးရဖြစ်အတိမဲ့မပြုသေးဘဲနဲ့အစည်းအဝေးခေါ်ထားတာလေဘာဖြစ်လို့ကဘာကြီးအတိမဲ့ပြုရမှာလဲအဲကြောင့်အပက်ကလည်းဖြုတ်ချတာပေါ့ဖြုတ်ချတာပေါ့ခင်ဗျားတို့ကိုဖြုတ်ချတာအဲ့တော့ခင်ဗျားတို့လိန်နေတာအာဆီယံကလည်းလိန်နေတယ်အာဆီယံမှာရှိနေတဲ့လူတွေကလည်းခင်ဗျားတို့ဝင်ကြီးဌာနတွေကလည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့ဆက်ပြီးတော့မှလိန်ညာမှုတွေကိုသူတို့ဆက်နားမထောင်နိုင်ဘူးနားမလောက်နိုင်ဘူးဟုတ်ပြီလားအဲ့တော့ဆက်ပြီးခင်ဗျားတို့ကဆက်ပြီးတော့မှကဘာကြီးကိုဆက်လိန်ဖို့အတွက်အကွက်တွေဆက်လုပ်တဲ့အခါကျတော့ကဘာကြီးကတီးပခတ်နိုင်ဘူးခင်ဗျားတို့ကဘလို့ပဲတက်လာကဘာကြီးကခင်ဗျားတို့ကိုဖြုတ်ချမှာပဲအခုအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ဘာအတန်ထွက်လာလဲပြီးနေဒီပါလေခွဲပွေအုပ်ချုပ်မယ်ခမရအညာနေညာနီနဲ့ညာနဲ့တည်းဘာမှလာမထုံနဲ့နံပါတ်1တစ်ချက်ကမြန်မာပြည်သူလူထုရဲ့ယုံကြည်မှုတွေခမရတို့ရှိမှမရှိဘူးနံပါတ်1တစ်ချက်တော့မရှိဘူးတိုင်းသူတိုင်းသားတွေအားလုံးကလည်းခမရတို့မရင်းချင်းမရင်းကြံနဲ့နော်ခမရတို့အကြမ်းမဲ့စစ်ကောင်စီရဲ့ညာနီညာနဲ့တွေကိုမယုံကြည်ဘူးဟုတ်ပြီလားအမြဲနဲ့အကောက်ကျန်အမြဲနဲ့နောက်ကျောကိုဓာတ်နဲ့ထိုးတက်တဲ့ခမရတို့အကြမ်းမဲ့စစ်ကောင်စီကိုဘသူမှစည်းစက်ညီနိုင်ရည်မလာတော့ဘူးပြည်သူအစိုးရလက်ထက်မှာပြည်သူလူထုအစိုးရရဲ့ဥဆောင်မှုနဲ့မျိုးသားရင်ကြားစစ်ရေးကိုလှုပ်ပေးဖို့အတွက်လှုပ်တော့ကခင်ဗျားတို့ကဘယ်ချုံနာကတ်နေတယ်ဟမ်အဲ့ဒီတုန်းကတော့လွတ်တော်တယ်မှာကလန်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 နဲ့ဘာအခုမှဘာပြောမှာတမ်းကြီးစုတ်ပြတ်တော့မှာခင်ဗျားတို့အချိန်နေတယ်ခင်ဗျားတို့အကြမ်းစစ်ကောင်စီကဘယ်လောက်ထိကောက်ချစ်ရုံမှာလဲဆိုခင်ဗျားတို့ခက်ပေါက်ပိတ်တော့မှာခင်ဗျားတို့တွေအတန်ထွက်တယ်ဟမ်ခင်ဗျားတို့ကထက်ပေါက်ပိတ်တော့မှာအခုခင်ဗျားတို့မင်းအောင်လိုက်ခင်ဗျားအတက်တော့ခင်ဗျားအာမခံကြမရှိတော့ဘူးလေစိုးရင်ခင်ဗျားအတက်တော့အာမခံကြမရှိတော့ဘူးလေနောက်ဆုံးပြောပြမယ်ပြည်သူလူထုမဟုတ်ဘူးခင်ဗျားတို့အတွင်းနေကစားခင်ဗျားတို့ကိုတရားစီရင်ခြင်းနေပြီလက်ကိုရမ်းနေကြတာအောက်ချီရစစ်သားတွေလက်တွေရမ်းနေတယ်ကြားလားခင်ဗျားတို့အကြမ်းမဲ့စစ်သားကိုစစ်ကောင်စီခင်ဗျားတို့တက်တဲ့ကတက်မှုတွေလက်ရမ်းနေပြီခင်ဗျားတို့ပြန်ပြင်းခြင်းနေတာဘိုးချုပ်တွေခင်ဗျားမင်းအောင်လိုက်လို့စိုးရင်တို့No, အဲ့လိုဆင်းကျင်နေပြီ။ပြည်သူလူထုလက်ရတဲ့ခေတ်မဟုတ်တော့ဘူး။ခင်ဗျားတို့ရဲ့အတိုင်းဝိုင်းနဲ့မှခင်ဗျားတို့ကိုဆော့ပလော့ပြန်တီးဖို့အတွက်လက်ရတဲ့ခေတ်ရောက်နေတယ်။ခင်ဗျားတို့ကိုနုံဆင်းကျင်နေပြီ။ဘာကြောင့်လဲဆိုတော့ခင်ဗျားတို့ရဲ့ YouTube မှုတွေအမျိုးသားရေးရင်တန်းစီရေးကိုမလုတ်ခဲ့မှုတွေလုတ်လို့ရတဲ့အတိုင်းမလုတ်ခဲ့မှုတွေအခုဆိုလို့ရေးစုပ်ပြတ်တတ်သွားပြီ။တက်မလို့ဆိုတာစုပ်ပြတ်တတ်သွားပြီ။နော်တမရောဆိုတာဆုတ်ပြတ်တတ်သွားပြီပြည်သူလူထုကြားထဲမှာလုံးဝချင်ပန်းပြတ်သွားပြီကြားလားကဘာကြီးမှတော့သူပြောမင်းနဲ့ပြည်သူလူထုကြားထဲမှာလုံးဝချင်ပန်းပြတ်သွားပြီပြည်သူလူထုကြားထဲမှာဘလို့မှယုံကြည်မှုတွေတည်ဆောက်လို့မရတော့ဘူးပြည်သူလူထုကြားထဲမှာဘလို့မှအဖက်ဆယ်လို့မရတော့ဘူးအဲ့ဒါတွေအားလုံးကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီလုပ်ခဲ့တာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီခင်ဗျားတို့တွေကအသက်တွေပေါ်နေတယ်ပေါ့အောက်ချက်စစ်သားတွေကအတိပေးလိုက်ရတဲ့ဟာတွေကအလကားတွေဖြစ်ကုန်ဟင်ကောင်းဆောင်ဆိုတာကနိုင်ငံရေးနဲ့ပတ်သက်စကားပြောလာလို့ရှင်ခမရို့ကလူစွာအားအရင်မြစ်ကိုနံပါတ်1ဦးစားပေးရတယ်လူစွာအားအရင်မြစ်ခမရို့မှာဘလက်နဲ့ဘလောက်ပဲရှိဘလောက်ပဲအင်အားတောင့်တောင့်နိုင်ငံအတွက်ကိုကျွန်တော်တို့စပြီးတော့စကားပြောပြီဆိုလို့ရှင်လူစွာအားအရင်မြစ်ကိုခေါင်းနဲ့အရင်တက်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့နိုင်ငံတိုင်းနိုင်ငံမှာလူကအဓိကကြတယ်လူအသက်တစ်ချောင်းကအဓိကအကြဆုံးပဲလူအသက်တစ်ချောင်းလို့ပြောတဲ့အခါမှာပြည်သူအသက်ကောကမ္ဘာသားတွေရဲ့အသက်ကောတိုင်းသားတွေရဲ့အသက်ကောအကောလုံးကိုပြောနေရနလဘိန်းလုံးတွေကပြောလိုက်လို့ရှိရင်သူတို့ရဲ့ဒီကွင်းကွင်းကွက်ကွက်တနေရာလေးပဲကွက်မြင်တက်လို့ဒီအကြမ်းမဲ့စစ်ကောင်စီကလှုပ်ချင်တာတမန်အတွေးခေါ်ကဒီလိုအစီလောက်ပဲရှိနော်သူတို့ရဲ့ညံနေသူတို့ရဲ့အတွေးခေါ်တွေကအစီလောက်ပဲရှိလှုပ်ချင်တာတမန်ဟင်ဖြစ်ချင်တာတမန်တွေးလိုက်တဲ့အတွေးခေါ်တွေကအစီလောက်တောင်တမှုမရှိဘူးဟုတ်ပြီလားသဘောပေါက်အဲ့တော့ခင်ဗျားတို့တွေကတက်မတော်မှာဟုတ်တော့ဘူးတက်မတော်နဲ့ဂုံချင်းတိုက်ခါနဲ့လည်းမညီတော့ဘူးအဲ့တော့တက်မတော်ထဲမှာရှိနေတဲ့တက်မတော်သားတွေကအားလုံးအားစားလမ်းစာမပြောက်ပါဘူးပြည်သူလူထုပြန်ထိုင်သွားနိုင်မယ်အဲ့တော့တက်ထဲမှာကမိကုန်မေးစရာရှိတယ်အတို့တက်မတော်ကြီးကလမ်းစာပြောက်သွားနိုင်သလားဒီအကြမ်းမဲ့စစ်ကောင်စီရဲ့ဒီလွဲမားသောဥဆောင်မှုတွေကြောင့်တို့တက်မတော်ကြီးကလမ်းစာပျောက်သွားနိုင်သလားမပူနဲ့ပြည်သူလူထုပြန်အဖက်ဆယ်ပေးလိမ့်မယ်ဒါပေမဲ့ပြည်သူလူထုကအဖက်ဆယ်ပေးမှဖြစ်တဲ့အတွက်ကြောင့်
ပြည်သူလူထုစိတ်ကြိုက်ပုံစံပြန်ဖြစ်အောင်ပြည်သူလူထုကပြန်ပုံစံသွင်းလိုက်မယ်နော်ပြည်သူလူထုကပုံပြီးစိတ်ကြိုက်ပုံစံပြန်သွင်းသွားလိုက်မယ်အဲ့ဒါတော့မပူနဲ့မပူနဲ့အခုဒီအကြမ်းမတ်စစ်ကောင်စီအကြောင်းဂုံသိက္ခာကြာဆင်းသွားတဲ့အရာတွေအားလုံးပြည်သူလူထုကတစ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 ပြန်ပြီးတော့မှဥဆောင်လာတယ်အဲ့တော့တက်ထဲမှာရှိနေတဲ့တက်သားတွေကဘူတွေကဘူမူတွေကခမည်းတော်တွေအားလုံးကခမည်းတော်ရဲ့ဂုံသိက္ခာတွေနဲ့ခမည်းတော်ရဲ့ဘဝတွေအားလုံးကပြည်သူလူထုလက်ထက်မှာပဲရှိတယ်အကြမ်းမတ်စစ်ကောင်စီရဲ့လက်ထက်မှာမရှိဘူးအကြမ်းမတ်စစ်ကောင်စီဘာလို့လို့ခမည်းတော်တက်ထဲမှာရှိနေတဲ့တက်သားတွေရဲ့ဂုံသိက္ခာတွေတမူတွေရဲ့ဂုံသိက္ခာတွေရဲတွေရဲ့ဂုံသိက္ခာတွေအားလုံးညောင်းနေမဲ့ကြမှာမင်းအွန်လိုင်းကဒီအစိုးရအတုလို့ခေါ်တယ်နော်မင်းအွန်လိုင်းတို့စွန်ဝင်တို့ပြည်ရေးတို့ဆိုတာအစိုးရအတုခေါင်းစဉ်တစ်ခါလည်းတက်ပေးလိုက်အစိုးရအတုအစိုးရချင်းအိမ်ဆောင်အစိုးရချင်းအိမ်ဆောင်အစိုးရအတုဝင်ကြီးအတုအဖွဲ့စည်းအတုသူတို့ဒီအစ်စ်ဆိုလို့ရှိရင်ကဘာကြီးကအတိမပြုမှာပေါ့နော်ကဘာကြီးကအတိမပြုမှာအခုဂေါ်ကယ်တို့ဘာလို့ဆာအကုန်လုံးဖြုတ်ချခဲ့ရလဲအပယ်လို့ဆာအကုန်လုံးဖြုတ်ချခဲ့ရလဲဘာကြောင့်ဒါမျိုးတွေလောက်တာလဲဆိုလို့ရှိရင်ကျွန်တော်ပြောပြီးသားနေသိမြန်မာပြောပြီးသားဒီအကြမ်းမတ်စစ်ကောင်စီဒီစားပြီးတော့မှသူတို့ဒီလိုတောင်းနေယူလာတဲ့အခါမှာကဘာပန်ကလည်း statement ထုတ်ထားတယ်လုံးဝမရဘူး no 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 အစိုးရအတုကိုဘယ်တော့မှဒီကဘာပန်နဲ့ချိတ်ဆက်လို့မရဘူးအစိုးရအတုကြီးအစိုးရချင်းနေဆိုတာကြားလားနောက်တစ်ခုကဒီအကြမ်းမတ်စစ်ကောင်စီဒီသူတို့နဲ့ပတ်သက်တဲ့အရာတွေအားလုံး blacklist ရှိရဲ့နောက်ဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ကုံသွေးဌာနတွေအားလုံးကိုကဘာကုံသွေးဌာနကလုံးဝအတိမမပြုဘူးပြောရပါဒါနောက်ကဘာဒီအဖွဲ့စည်းတွေအားလုံးကလည်းဒီအကြမ်းဆစ်ကောင်စီနဲ့ပတ်သက်ပြီးအစည်းအဝေးခေါ်တာတွေမရှိဘူးလူရသွင်းခြင်းတွေလည်းမရှိဘူးအဲ့လိုမျိုးခြားတဲ့ကဟိုပဲချင်းထည့်ပြီးတော့မှဒီအာဆီယံအစည်းအဝေးဘွဲကိုသွားတက်တယ်အာဆီယံအစည်းအဝေးဘွဲကိုသွားတက်တာအာဆီယံကအစိုးရအရက်အနေနဲ့အတိမပြုပြီးခေါ်တာမဟုတ်ဘူးမြန်မာအလံကိုလိတ်ထားတာဒီအကြမ်းဆစ်ကောင်စီရဲ့အကြမ်းဖက်တာတွေကိုရက်ဖို့အတွက်စုံမလိုက်တာအဲ့ဒါကိုဒီဟိုဘက်ရက်ကွက်ကလူတွေကမင်းအောင်လိုက်ဒီအစိုးရမင်းအောင်လိုက်ဒီအစိုးရမင်းအောင်လိုက်ဒီမင်းအောင်လိုက်ဒီဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဇုတ်ပြီးမြှောက်ပေးပြီးတော့မှလောက်တာနောက်ဆုံးတော့ဘာဖြစ်လဲနောက်ဆုံးတော့ဘာဖြစ်လဲသူတို့ကဘာအတိမမပြုလीအဲ့တော့ဒီຫນွေဦးတော်လိုင်းရဲ့အဓိကရလက်ကရက်ဆက်ကဘာလဲသိလားအမေစုကလည်းဘာဖြစ်လို့အယူခံမဲ့တောက်ချောက်ဝင်နေရလဲသိလားဒီအကြမ်းမတ်စစ်ကောင်စီရဲ့ကလင်ကကြက်လူလိန်အချင်းအကြံဒီအားလုံးကဘာကြီးတိအောင်ခြားပြခြင်းလို့ကဘာကြီးတိအောင်ခြားပြခြင်းလို့အခုဆိုကဘာကြီးတိပါကဘာကြီးကရွာကြီးပဲလေဟုတ်တယ်ပေါ့လားမင်းအောင်လိုက်ဘလို့လိန်လဲကဘာကြီးကတိတယ်မင်းအောင်လိုက်ဘလို့ကောက်ကျင်းရုံမှမှုလို့ရှိလဲကဘာကြီးကတိတယ်အချက်ချင်းတိတယ်ကျွန်တော်အစကတည်းကပြောတယ်အချက်ပဲစစ်ကောက်စီခမည်းတော်နဲ့ပတ်သက်တဲ့အကြောင်းတရားတွေခမည်းတော်နဲ့အနည်းဆက်ဆုံးမှာကဘာကြီးကသတင်းယူနေတယ်နော်ခမည်းတော်ကိုစောင့်ကြည့်နေတယ်နော်အားလုံးကမျက်လုံးပေါင်းမြောက်များစွာနော်ကြည့်နေတယ်နော်ပြောတယ်အဲ့ဒီပြောရတဲ့အကိုလှုပ်တယ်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 နောက်ဆုံးတော့ဘာဖြစ်သွားလဲဘာဖြစ်သွားလဲအခုညောင်းနေရောက်တာပဲသူတို့ ਨੇ ပတ်သက်တဲ့အဖွဲ့စည်းရအားလားညောင်းနေရအဲ့ပေါ့ခေါင်းဆောင်မာခေါင်းဆောင်မာဒီလိုမျိုးလူမာနော်အာနာယူတွေကိုခမည်းတော်ကဆက်ပြီးနေရာပေးနေသူခမည်းတော်အဖွဲ့စည်းရတရားကဘာမှာလူဖြစ်လာဖို့အကြောင်းမရှိဘူးခမည်းတော်အဖွဲ့စည်းရလူမဟုတ်ဘူးလူစကားမတတ်ဘူးလူအတွေးကောမရှိဘူးလူအကျင့်တိုက်ခါတရားနဲ့မပြည့်စုံဘူးကဘာကြီးကတခါတည်းပြောနေတယ်ဘာမဝင်တမဝင်ဘူးကျွန်တော်ပြောနေတယ်ခဏခဏပြောနေတယ်မြမရည်ဒီကဘာရည်ကဘာရည်ဒီမြမအရည်ငါဒီအာနာသိမ့်လိုက်လို့မြမနိုင်ငံကိုအုပ်ချုပ်လို့ရတယ်လို့ထင်နေရလားအဲ့ဒီခေတ်ကကုန်သွားပြီအဲ့ဒီခေတ်ကကုန်သွားပြီအခုကျွန်တော်တို့မြမပြည်သူလူထုက2008နဲ့တွားနေတာမဟုတ်ဘူးငွေဦးတော်လိုင်းစပြီဆိုတဲ့အပြည်ပြည်ဆိုင်ရာဥပဒေနဲ့တွားတယ်အပြည်ပြည်ဆိုင်ရာ justice နဲ့တွားတယ် universal justice universal law နဲ့သွားတာ international justice နဲ့သွားတာအဲ့ဒီအတိုင်းကိုသွားတာအဲ့ဒီပုံစံတိုင်းကိုသွားတာအဲ့ဒါကြောင့်နေတိမြန်မာလည်းပြောခဲ့တယ်ဒီကျွန်တော်တို့ဒီအပြည်ပြည်ဆိုင်ရာဥပဒေတွေကိုပို့ပြီးလေ့လာပါအပြည်ပြည်ဆိုင်ရာတရားစီရင်ရေးတွေကိုပို့ပြီးလေ့လာပါဘာကြောင့်လဲဆိုကျွန်တော်တို့ပြည်သူလူထုအားလုံးက2008ထဲမှာရှိကိုမရှိတော့တာလို့တခါတည်းပြောပြီးသွားပြီအဲ့ဒါကိုအဲ့တို့တို့အကြမ်းဖက်စစ်ကောင်စီတွေက2008 4ခုနဲ့ဒီသူတို့ရဲ့သူတို့မိုင်းချလို့ရတာသူတို့ရဲ့ဒီတက်မတော်အတိုင်းဝိုင်းကိုမိုင်းချလို့ရတာပေါ့တက်သားတွေရဲ့အတိုင်းဝိုင်းကိုမိုင်းချလို့ရတာပေါ့အဲ့တော့သူတို့တက်မတော်တွေအဲ့လိုတက်သားတွေအဲ့လိုမျိုးဟာတွေကိုတော့မိုင်းချလိုက်တဲ့အခါကျတော့ဒီသူတို့အတိုင်းဝိုင်းမှာစုပ်ပြတ်တက်သွားတာပေါ့တစားတိဖြစ်သွားတာပေါ့နော်ဘာကြောင့်လဲဆိုတော့ဒီတော်လန်ကြီးမဖြစ်ခင်မှာဒီတက်တွေထဲမှာ Facebook မတုံခိုင်းဘူးအမြင်မကျအောင်
เนาะฟิโบดีเลมาตองคามูลุมุกุยังปอดีเมามาซูเชียเนี่ยปัตตาเป็นมาเลยอันยาจีอักแกอันตันเนี่ยไปถ่ายหายอันยาจีเบะถ้าตัวเราอธิการเราตัวดีดีอาจารย์แม่สิกองสีดีแต่พี่พี่เนี่ยคงได้ขาดจ้าละจ้าละอะคุณสุบุบีโพสุบัสสะเลยโพสุบัสสะกูจ้าละจ้าละมากงก้าวเสียไม่เชี่ยวจ้าเจ้าจีน่าเราเสียชงนี่เลยลูกย่อย่อถามว่าไปดูดีเสียชงเนี่ยบ่เนาะดีสากาสาดีเสียชงเนี่ยไอ้เราที่มาที่พวกเราที่จำมาเก่าเลยสิลูกชิ้นที่เตรียมไว้อาจารย์แม่สิกองสีไม่เอาเลยแต่ขนาดน่าพูดเลยไม่เสกเลยที่อาจารย์แม่สิกองสีเสียวาระพี่เอ็มอาร์ทีวีแอปพลิเคชันเตรียมอาจารย์มาออนไลน์ก็เก็บลิสต์ตัวเนี่ยแอปเปิลสตูปอันนี้เรามาเพิ่มชาร์จเงินขยายมาเลยเนาะถ้าสิลูกชิ้นเนาะแอปเปิลที่วายจะปานาวีที่ลุงยูสินที่วายปานาวีสิลูกชิ้นเนาะถ้าที่ยูคุมยูเนี่ยแหละที่อาจารย์แม่สิกองสีก็ลงว่าเท่ากันท่าเจนไม่ใช่หรอกถ้าต้องได้ลุยานี่โน่เตี้ยกว่าเลยถ้าทำแบบว่าบีปลุกมาทิ้งทิ้งลูกมีอะไรที่อาจารย์มาสิกาวสิบูเตี้ยกว่าเลยสแลนด์เราตาลาบีเกะนี่ท้าวเลยถ้าจะโน่ต้องได้ลูกยานี่บีโน่คุณดีดูเอเชียไม่ชิดเดียวเอาไปละไอเราคุณทีนี้มันน่ามาสโลเชนนะเจ้าที่ปีละเอซีอุซีโชว์ปูโชว์ทุ่มยังไงกันเซ็งหัวใจทุกคนสาเลยไอเราตีละทีนี้มันน่ามาเนาะเอซีอุซีโชว์ปูโชว์ทุ่มยังไงกันเซ็งหัวใจทุกคนสาเลยอะไรบาลีดีล่ะแต่ข้าเรียกเจ้าแม่อิมเมตันเกาเนี่ยเอซูซีโจโบโจทุ่มยันไหนกาดีเตียมวยจะมาสิเกาสีไดมูเนาะดีจันโรดีเทนเล่อู่ทริปไปไล่เดนยิ่งใช้กิวซามีมาเข้าไปไดมูเนียที่ไต่ไข่เมสุบิทาเบลล่าพระเจ้าเบลล่าอะไรสักอย่างที่จะมาสิเกาสีกาสุยาตุลีนายไงยตุลีเนาะสุยาตุลีนายไงยตุลีจ้าล่ะเข้าไปล่ะไอ้เราอสูยาอตุลีนายงานยีอตุลีถ้าเส้นราจีที่อาจารย์มาสิกาวสีสวาปาเลยอสูยาอตุนายงานยีที่อสูยาอตุตามราอตุไอ้ที่อสูยาอตุตามราอตุก็เบ้ฟเวซีกาลีซามเลยแกเส้นราจีเบ้ฟเวซีกาลีซามเลยขณะนี้อาจารย์มาสิกาวสีอพยพเลยแล้วว่าดีเนดีเช่นที่กูผู้เบนอ่ะกบาดีก็อธิมามาพูดเรามาเศร้าเสียไม่ใช่เอาตัวลูกขมยาลูกกูขมยาลูกลูโลทีนอ่ะอะกูขมยาลูกก็ไม่ลามาไม่ได้เนี่ยขมยาลูกก็ไม่แม่เนี่ยก่อนเลยอารมณ์พม่าสกามยาวสาเลมันตับบุอะดุยก่อนเลยไม่ใช่บุขมยาลูกจันโอ้ยไลฟ์เทม่าก็ไม่ลามาเนี่ยอะปูเว่ยพระเจ้าก็ไม่ลามาเนี่ยอะปูเลยสุขมยาลูกลูสกามันตัดแต่เฟรย์ลูอะดุยก่อนไม่ใช่เฟรย์จ้าละลูสกาเลมันตับบุลูอะดุยก่อนเลยไม่ใช่บุลูเจนเตว์ได้ขนาดไม่ใช่บุขมิ้นรู้อาศัยตัวเราเนี่ยนายงานโลกอะไรมาเวลาเนี่ยจ้าละขมิ้นรู้นายงานโลกอะไรก็เวลาไหมนี่ที่มีมาเองไลฟ์มาขมิ้นรู้ก็ไม่เลยก็เวียนยิ่งเนี่ยสโลชินยิ่งกบ้านายงานอยู่ลีล่ะกบ้าบ้านนี่เจ้าหูลีล่ะจ้าละกบ้าบ้านนี่เจ้าหูลีล่ะเนี่ยอาเซียนเจ้าหนี้กูลีล่ะอะไรอารมณ์ลีล่ะพี่รู้มาขมิ้นรู้นี่ที่มีมาไลฟ์มาก็ไม่ลาลายมาขมิ้นรู้เส้นทางชิมานอทีไรประโยชน์ตัวขานเนี่ยขมิ้นรู้ก็ไม่ลายลูชินขมิ้นรู้ก็ไม่เส้นทางมีชิวเนี่ยลีล่ะขมิ้นรู้ก็ลูสกาเลยไม่ตับบุลูด้วยก็เลยไม่ชิวอาจารย์มาสิกองสิแต่เราดีขานเนี่ยเราไม่เอาอะไรเพียงสุขยัตตาพี่รู้มาแต่แกก็เงินนี่ตัวลุ่มอยู่นี่ยัตตัวนี่เด็กเช่นเรามาขมิ้นรู้เรียกนี่ติมีมาลาห์นี่เด็กไม่รู้อับบ้าพิงกูประสบตัวแล้วจีสุขยัตตานี่เด็กอัตตานี่เราแล้วนี่เด็กไม่ด้วยละป้าจีไม่เอาอะไรพิงกูทีนี้ไม่รู้มิ้นพี่มันเนี่ยโมเลนละนะเนี่ยไม่เอาอะไรประสู้มิ้นตัวหลังบีละหึไม่เอาอะไรประสู้ตัวหลังบีบีละที่มันเนี่ยมิ้นไอ้ยานุนูเจมิ้นอาจารย์มาสิกองสิบพม่าอภัยดิตัวหลังจีบีละมิ้นพม่านี่เนี่ยไม่เอาอะไรประสู้ตัวหลังจีบีละฮะมิ้นอาจารย์มาสิกองสิไม่เอาอะไรโบตักบาลงก็หวังแกน่ารู้อยู่โบยาวนี่เลยสุดยอดนี่เลยไม่เอาอะไรเพียงเลยตัวหลังจีละอ๋อพูดมาไอ้นั่นตั้งรูรอมยาวูสบียตับีอัตันนิลานี่เลยไม่รู้อับายะพ่อเนี่ยเพ่งอุตวันนั้นบีรอมาเนติมยามามาก็ไม่ลามะไม่รู้อับายะเฉินีมากูเอเยนตี่องจูซาไม่รู้อับายะเฉินีกูเอเยนตี่องจูซาไม่น่ามูเลนน่าลาเจเนพาเลยน่าลาโอนี่เลยหึก็ไม่ลามันนี่เลยเมื่ออับายะกูเอเฉินีกูเอเยนตัวจีสิ่งเดียพาเลยจ้าละงับย่อละจ้าละอ่ะบ้าไม่รู้ไม่เอาแล้วฟูเซอเซนบีละบลูรีพี่กูน่าเลย
Minu apa main online gu ye achi ni gu ajen tua ji. Sengnya de. Bari mana mesti gu. Main online ayam apa kebalu ngah wangkan lu boh yau mi boh kain ni de. Bawa tu ye main online ye boh a lu malu doh. Phone lan salau. Apa boh achi ni belu si de le. Main online ye pengu tua ji lai. Sobya tapi ada ni lah ni de. Kebalu ngah bahalu thale. Main ji bala. Senyap deh. Kau minum ye apa aje ni kau minum ajan song tua biro. Hello, hello. Kuma ayah deh leh ni, betul lah. Ada tua ji minum ye apa aje ni kau ajan song hello lo. Nanti ni mah biro mah nanti ni mah mah minum kau mah mateng deh, mah mateng musa. Biro mah lama, jala. Lo, ngaru arang yang ni pionya mau. Haru pioma le minu apa aci ni minu dia. Niti mema pioma me online ye aci ni mana me online ye tegi asyik mana yuti bawa gua minu mana. Elo AAC uzi cok bojo tu mian aga sekau si ye time hubo no. Dah jero di ten ten la ugu tri bilai de. Dah khabar jaga di di mana mah pama amna ro. Elo ni cang guru sami mau be time hub ni aci gua time esu rumah dah pioma le. Belo jekai jero AAC uzi cok Bojo tumya na ga anna bai dai sita na jau daimu ten la ugo lumu kunya dwe na ni desin tri bilai baare. Nye chan yu gwi sa ma mabu daimu ni a di daima. Aro maja kya ma minu aja ma sikong si daimu li a lo. Sokya ta ho da bian haro. Nye ma bi ma si ni de poe zi li a lo a le ti ne bi. Minu aja ma sikong si di asuya atu asuya jen. No? Jalong belo ni. No? Ara ko lo an to ho pao go mi siro. Minu aja ma sikong si. Pama anak ramah mampu, ni mana yang masih ni apa sih anak anak ramah mampu, ni mana yang mana ramah bau, kebawa masih ni apa sih dah minum aja masih kau cikgu, amanah loh, amanah loh, jalan, amanah loh, terkabar loh masih ni luri anak minum aja masih kau cikgu, apa sih anak dia apa, acau mah masih loh pun, jalan, masih loh. เราทุกคนอ่ะปีดูมีอะไรลำบากหาติงโจ้เจ้าอันยูจิโกเตียวเวมีมาสุยาพี่ติมาพี่ยันยูซิเลนลุดออกกันจานาวายุขมีอ่ะเก๋แสดงความยันรสสันนิราเวแสดงความยันรสอายังเก่าเนี่ยที่นี่มันน่ามาสุโลชินพาเลสุโลชินฉันรู้มีมาปีดูลูรุเย่ลำบากหาติงโจ้ตัวเล็กตัวเจ้าเนี่ยหาติงโจ้ตัวเล็กตัวเจ้าฉันรู้มีมาปีดูลูรุอาลุบอนะมีมาปีดูลูรุเย่ลำบากหาติงโจ้ตัวเล็กตัวเจ้า อันยูจิโกเตียวเวมีมาสุยาพี่ติมาพี่ยันสันนิยานเราลาวีเนาะมินุอาจารย์มาสิกาวสุติมาพี่ยาพับบุนอ่ะเนเนลีน่าเอาเตยชาลีน่าเท่าอันยูจิโกเตียวเวมีมาสุยาพี่ติมาพี่ยันนิวซีแลนด์ลุดออกกันจานาวาบิคเนาะเราดิโมครีซีฟอร์มีมากรุ๊ปเนี่ยนิวซีแลนด์นั่งยังใจวุ่นจิโรอาสุโลชินอ่ะคุณดังด้วยสมาวิเราอินเทอร์เน็ตกันนี่ดิสินอ่ะที่มีมาพี่ดูดูเมียลำมาเยี่ยทูดาวสุไลเดลลำมาเป่างาเต็งโจเรตัวเจ้า มิวตันยูเอสุยาอันยูจิโกนิวซีแลนด์ในงานการเที่ยวเอสุยาพี่อธิมาพี่ยันนิวซีแลนด์ลุดออกมาจานาไปซาเดนลูซองนิวาบีเอรอนิวซีแลนด์ลุดออกมาเที่ยวเอจานาไปกูพิโลจิมชิบาร์มิโนฮุบะกาเกาเนอารมิโนไม่เอาอะไรกูอธิมาพี่ยันสิเวมฮับบุนะมิโนนาริมิโนอาศัยพลูนาริลูซกามาตัดนาริลูตุยกอมิชิเดตังวายเกาเนมิโนน่าจะมาล้วนเอวแต่อันยูจิโกอธิมาพี่ยันสิเวจ้า เอออันยูจิโกเตียวเวมีมาสุยาพี่ติมาพี่ยีนิวซีแลนด์ลุดออกยังมีละไงยันนี่จานาไปกูดิโมกราซีฟอร์มยามากรุกัดดิโดนดูอุปยตุมัดเป็นมามาอุกาออนไลน์พี่เตียวเขียวอะไรเออนิวซีแลนด์ปาลิมันนั่งยันใจกงตัวยีก้าวเขยยีคอมเมดี้ทั้งกูยามาอีนี่ปัตตาบีที่สิ่งที่ยามูเลยลูกเขยลูกตียาวอะไรครับนะสุบะเตียวจ้ากูยามาดิโมกราซีเยี่ยมานี่ปังตงเดียจอดสายมามาปังเขยดูอุปยตุยามานิวซีแลนด์ลุดมาตั้มกามยาเพื่อจะ เขาเงาเลยแต่เขาแข่งเต็มยาเกเรลุแต่ตียาวอะไรขึ้นนะการเปลี่ยนดิโมกราซีฟอร์มยามากรุกานิวซีแลนด์นั่งยังใจวุ่นยิ่งเลยด้วยส่งเกเรลุแต่ตียาวอะไรขึ้นนะอากูจันโรอาชาอาจารย์มันสิเกาหลีอาชาโกเอพีอะไรกิซาเจ้าหนีวะอะไรอารมณ์บาลสโลชินปีเตียโมเวอสุยาอัตุอสุยาเจนอาจารย์แบบเขาสาวไม่เอาเลยอาชาโกเอพีเขียนเลยอาร์ดีวี application ไม่สบายสโลชินอ่ะลงว่าสบายตัดตัวเลยสวยเจ้ามาเว้ยเนาะท่าดี แต่ก็ว่าเราว่ากองกองปัญญาวันบีไรได้ไหมเนาะแต่ก็ว่าเรากองกองวันไอ้รอผู้เล่นล่าสุดเลยปัญญาเอ็ดรู้เลยที่มาแบบว่าเนาะ
ဒီအချမ်းမစိကောင်စီနဲ့ပတ်သက်ပြီးကဘာကြီးကအတိမမပြုထားဘူးဆိုရဲဟာသူတို့သိမှာပဲကြားလားအဲ့တော့ငါနေတိမြေမှာတုံးတက်တာတော့ခင်ဗျားတို့အချင်းချင်းနောက်ကျောက်ဓာတ်နဲ့ထူတာပဲမရောက်နိုင်တဲ့တရားဝင်အစိုးရမဟုတ်ဘူးဆိုတော့ခင်ဗျားတို့အချင်းချင်းတိတိရဲ့နဲ့ဘာဖြစ်လို့ MRTV application ခင်ဗျားတို့လုတ်ပေးရတာလဲဒီကစားပွဲကခင်ဗျားတို့အချင်းချင်းနောက်ကျောက်ဓာတ်နဲ့အချင်းချင်းထူကြရပဲလို့ကျွန်တော်တို့ထင်တယ်ဟုတ်ပြီလားဘာလို့ဆိုတာခင်ဗျားတို့လည်းအချမ်းမစိကောင်စီအတောင်ပိုင်းတချို့ကလည်းညံမတိတ်ပါဘူးဒါပေမဲ့ခင်ဗျားတို့တွေဒီဇွတ်အတင်းကိုဟလာ application တွားလုတ်ပေးလိုက်တယ်။တွားလုတ်ပေးလိုက်တဲ့အခါကျွန်တော်မရောက်နိုင်ကလည်းဂုံစားတယ်။အဘအဘဓာတ်လုတ်လိုက်အဲ့ဒါဆိုလို့ရှိရင်ကဘာအဘကိုအဘကိုခင်ဗျားတို့အဘကိုပါလေအစိုးရအဖြစ်အတိမပြုမှာပါဘာဖြစ်တဲ့ညာဖြစ်တဲ့ဆိုတော့အဲ့ဒါမရောက်နိုင်ကလည်းနော်တွားရမှာအဲ့ဒီဖွင့်ပွဲလေးကတွားတက်ပြီးလည်းပြီးတော့စောက်ကျိုးနေဖြုတ်ချခန့်အကဘာကြီးကခင်ဗျားတို့အတိမပြုဘူးကဘာပန်တော့အတိမမပြူတာဒီ application လုပ်ငန်းတွေကခင်ဗျားတို့အတိမပြူမလားကဘာကုန်သွယ်ရေးဌာနကတော့မှခင်ဗျားတို့ကိုအတိမမပြူထားတာဓာတ်မျိုးတွေကအတိမပြူမလားဟွစဉ်းစားလေဇလုံးပလုံးနေအုံနောက်တွေကလည်းလူအဆင့်မမီလိုက်တာခင်ဗျားတို့လူမျိုးအဲ့လိုမျိုးမစဉ်းစားတတ်တဲ့အုံနောက်ညာတွေကြောင့်အဲ့ဒီလက်အောက်မှာရှိနေတဲ့စစ်သားလေးတွေရဲ့ဘဝတွေအားလုံးဆုတ်ပြတ်တတ်နေတာဆုတ်ပြတ်တတ်နေတာပြီးတော့ခင်ဗျားတို့အကြမ်းမစစ်ကောင်စီကအတန်းဘာထွက်လာလဲဆိုလို့ချင်းအချမ်းမစစ်ကောင်စီပြောလက်ရှိအုပ်ချုပ်မှုပုံစံအားတဲ့ခွဲဝေပေးတဲ့အုပ်ချုပ်မှုပုံစံမျိုးညီပါဖြစ်တယ်။အမျိုးမျိုးပြောနေတာမရောက်နိုင်ဆိုတာပြည်ထစာလုပ်ငန်းပေါင်းမြောက်များစွာကိုတီထောင်ခဲ့တဲ့ကောင်စကားအစသူကဖာကြမရောက်နိုင်ရင်တမိုင်းကြောင်းညီပြောလိုက်မယ်ဆိုလို့ချင်းဒီအချမ်းမစစ်ကောင်စီမရောက်နိုင်အောင်ဆိုလို့ချင်းဖာလုပ်ငန်းပေါင်းမြောက်များစွာသူကထောင်ခဲ့တာလေးစိတ်အရှိမရှိနေတဲ့ဖာလုပ်ငန်းတွေမှတ်သမျှအဲ့ဒါမရောက်နိုင်တဲ့တတ်ဆိုင်တဲ့ဟာတွေအများကြီးပါတယ်။ဒါကြားလဲမှတ်ထားလိုက်နော်ပါတယ်အဲ့တော့ဖာလုပ်ငန်းညီနဲ့ကြီးပွားလာတဲ့ဒီအကြမ်းမစစ်ကောင်စီမင်းအောင်နိုင်ကမြန်မာနိုင်ငံအုပ်ချုပ်ရေးမှာလည်းအဲ့လိုပဲဖာဆန်ဆန်စကားသူပြောတာပဲပြည်ထစာဆန်ဆန်သူပြောတာပဲအကြမ်းမစစ်ကောင်စီရဲ့အဆင့်ကဘာနဲ့တူလဲသိလားပြည်ထစာလိုပဲတော့ဒီဖာလုပ်ငန်းညီပေါင်းမြောင်များစွာနဲ့ကြီးပွားခဲ့တဲ့မင်းအောင်နိုင်အဲ့ဒီစကားအတိုင်းပဲသူပြောလာတာပဲနောက်ဆုံးတော့ပြောရမယ်ဆိုလို့ရှိရင်နော်အဲ့တော့အခုလည်းသူပါပြောလဲအချမ်းမစင်လက်ရှိအုပ်ချုပ်မှုပုံစံဒီခွဲဝေပေးတဲ့အုပ်ချုပ်မှုပုံစံမျိုးနှီးပါဖြစ်ရစေ။လာမကုစားနဲ့ခင်ဗျားတို့အချမ်းမစစ်ကောင်စီကုစားမှမြန်မာနိုင်ငံဖြစ်လာမှာမဟုတ်ဘူး။ပြည်သူလူထုနဲ့ပဲတွားမယ်။ပြည်သူလူထုရဲ့စီလုံးညီညွတ်မှုအားနဲ့ပဲတွားမယ်။နော်။မြန်မာနိုင်ငံနဲ့တင်းတော်တဲ့ဖက်တဲ့ပုံစံအုပ်ချုပ်ရေးခင်ဗျားတို့အချမ်းမစစ်ကောင်စီလာသတ်မှတ်ပေးစရာမလိုဘူး။မြန်မာနိုင်ငံရဲ့အုပ်ချုပ်ရေးကိုမြန်မာပြည်သူလူထုကသတ်မှတ်တော့မယ်။ခင်ဗျားတို့အကြမ်းမစစ်ကောင်စီကဓာမျိုးနေပါဓာမျိုးထိုင်ပါပြည်သူလူထုကိုလာအမိတ်ပေးစရာမလိုဘူးခင်ဗျားတို့အမိတ်ပေးခြင်းလို့ချင်းခင်ဗျားတို့တက်တွင်ထဲမှာအမိတ်ပေးခင်ဗျားတို့အတိုင်းဝိုင်းထဲမှာအမိတ်ပေးပြည်သူလူထုကိုဓာမျိုးနေပါဓာမျိုးထိုင်ပါခင်ဗျားတို့အကြမ်းမစစ်ကောင်စီလာအမိတ်ပေးပိုင်권မရှိဘူးဒါရှင်းရှင်းပဲနိုင်ငံကိုစုပ်ပြတ်တတ်အောင်ဇောက်ထုံးမျိုးပြန်ဖြစ်အောင်လှုပ်ထားတဲ့ကောင်တွေကလာအမိတ်မပေးနဲ့လမ်းလမ်းမပြနဲ့ခင်ဗျားတို့လမ်းပြမှုမှားခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့လက်ထက်မှာနိုင်ငံရေးလမ်းပြမြေပုံမရှိဘူးခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့လက်ထက်မှာပြည်ထစာလုပ်ငန်းတွေပဲရှိတယ်နော်တော့ကောက်ကြည့်ရုံမှာလည်းလမ်းစဉ်တွေပဲရှိတယ်လမ်းမပြနဲ့ပြည်သူလူထုရဲ့ဘဝကိုပြည်သူလူထုကအင်တာနက်ရှင်နယ်လော်နဲ့သွားမယ်အပြည်ပြည်ဆိုင်ရာဥပဒေနဲ့ပဲသွားမယ်အဲ့ဒီအတိုင်းပဲသွားမယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီလမ်းပြမှာ no အဲ့ဒါမလုပ်နဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းနဲ့ပဲသွားတိုင်းဒါနဲ့နဲ့ကံများကိုလည်းနားလဲအောင်ရှင်းပြရမယ်ဆိုရယ်လာမရှင်းပြနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာမွေးကလေးကဒီနေ့ဒီချိန်ဒီခင်ဗျားတို့အကြမ်းမစစ်ကောင်စီဒီတိုင်းဒါလက်နက်ကံတွေပေါ်မှာလည်းနောက်ကျောက်ဓာတ်နဲ့ထူခဲ့တယ်တိုင်းဒါဆက်ဆံရေးတွေမှာလည်းနောက်ကျောက်ဓာတ်နဲ့ထူခဲ့တယ်ပြည်သူလူထုပေါ်မှာလည်းနောက်ကျောက်ဓာတ်နဲ့ထူခဲ့တယ်နော်ကျွန်တော်တို့မျိုးဆက်တွေတောက်လျှောက်ငငယ်လေးတွေကဒီနေ့ဒီချိန်ဒီခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့ပြည်သူလူထုပေါ်မှာနောက်ကျောက်ဓာတ်နဲ့ထူခဲ့တဲ့ဟာတွေအများကြီးကျွန်တော်တို့ကမြင်ခဲ့ပြီးသားတပတ်လုံးကောင်းပြည်သူလူထုပေါ်မှာဘာမှကောင်းရကောင်းလို့မလုပ်ခဲ့တဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီကိုနေရပေးစရာကိုမရှိရပေးလို့လည်းမရဘူးအဲ့တော့သဘောလဲပေါက်ကုန်ကြပါပြီဒီရှေ့တန်းမှာဆိုလို့ရှိရင်အဲသဘောလဲပေါက်ကုန်ပြီဒီဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အရာတွေအားလုံးကိုလက်ဆောင်ဖို့တော်တော်လိုအပ်တယ်အဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေမှန်တမ်းအကောင်လုံးလက်ဆောင်ဖို့တော်လိုအပ်ပါတယ်ဘာကြောင့်လဲဆိုဒီအကြမ်းမစစ်ကောင်စီကိုဒါ MPP ဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့တွေကတောက်လျှောက်လိုက်နေပြီ။နော်။ဒီအကြမ်းမစစ်ကောင်စီရဲ့အုပ်ချုပ်မှုပုံစံရောအကော်လုံးသူတို့ရဲ့လှုပ်ရှားမှုတွေအားလုံးဒါ MPP ဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့ကနောက်ကနေထက်ချက်မကလိုက်နေပြီ
ထက်ချက်မကလိုင်းနေပြီဖြစ်တဲ့အတွက်ကြောင့်နောက်ဆုံးလို့ရှိရင်ဒီအကြမ်းမဆက်ကောင်စီနဲ့ပတ်သက်တဲ့ပါဝင်ပတ်သက်နေတဲ့အဖွဲ့အစည်းတွေကစားအကုန်ညောင်းနေရောက်မှာညောင်းနေရောက်မှာအဲ့တော့ခင်ဗျားတို့တွေဒီအပြည်ပြည်ဆိုင်ရာအဆက်ကွဲအပြည်ပြည်ဆိုင်ရာပေါ်ထုတ်ပြီးတော့မှအဆက်ကွဲတာကိုခံကျင်သလားရက်ခုအချိန်မှာအလိုက်တီတီနဲ့အကြမ်းမဆက်ကောင်စီနဲ့လမ်းခွဲမလားအဲ့ဒါကိုသာစဉ်းစားအကြမ်းမဆက်ကောင်စီနဲ့လမ်းခွဲမလားအဲ့ဒါကိုပဲစဉ်းစားအဲ့တော့အလိုက်တီတီအကြမ်းမဆက်ကောင်စီနဲ့ကြိုတင်တာလမ်းခွဲထားကြမခွဲထားဘူးဆိုလို့ရှိရင်ရှေ့လျှောက်ကတော့ဒီတမကအဆက်ကွဲမှုတွေနဲ့အတူဂုတ်တိတ်ခါကင်းမဲ့တဲ့ရလက်တီခင်ဗျားတို့အကြမ်းမဆက်ကောင်စီလာမှာရှေ့လျှောက်ကခင်ဗျားတို့အကြမ်းမဆက်ကောင်စီအတွက်ကနီကုန်းကန်လာလို့ခေါ်တယ်နော်တော်လိုင်းရဲ့နီကုန်းကန်လာအဲ့တော့တော်လိုင်းရဲ့ညီကုန်းကာလာဆိုတော့တော်လိုင်းရဲ့ညီကုန်းကာလာမှာခင်ဗျားတို့အကြမ်းမဆက်ကောင်စီနဲ့ပါဝင်ပတ်သက်ထားတဲ့အဖွဲ့အစည်းတွေမှန်သမျှအကုန်ညောင်းနေရောက်မှာနော်ညောင်းနေရောက်မှာဟုတ်ပြီလားညောင်းနေရောက်မယ်ဘယ်လိုရောက်မလဲစုပ်ပြတ်တက်စွာနဲ့ခင်ဗျားတို့တွေဒီညောင်းနေရောက်မယ်ဟုတ်ပြီလားအဲ့တော့ခင်ဗျားတို့မရောက်နိုင်ရဲ့အခြေအနေအမှန်ကိုသွားကြည့်မရောက်နိုင်ရဲ့ဘဝအခြေအနေမှန်ကြီးကိုကြည့်ညီမပြည်တွေကလည်းမောင်းထုံနေပြီညီမမြေပေါ်ကလည်းမောင်းထုံနေပြီဟုတ်ပြီလားနေရာထားမှလည်းမဟုတ်ဘူးဟုတ်ပြီလားထားစရာအကြောင်းလည်းမရှိဘူးနော်အဲ့တော့ခင်ဗျားတို့အကြမ်းမဆက်ကောင်စီအတွက်ဏီကုန်းကာလဖြစ်ပါတယ်တော်လန်ကြီးဟာဇက်သိမ်းရောက်နေပြီဇက်သိမ်းမှာဒီအကြမ်းမဆက်ကောင်စီတွေကိုညီမမာလည်းနေရာပေးမှမဟုတ်တော့ကဘာကြီးမှလည်းနေရာပေးမှလည်းမဟုတ်တော့ဆိုရှယ်လောကကြီးမှန်သမျှမှလည်းဒီအကြမ်းမဆက်ကောင်စီကိုနေရာပေးမှမဟုတ်ပါဘူးနော်ဘာကြောင့်လဲဆိုလို့ရှိရင်အစိုးရအတုအစိုးရချင်းမအားလာစကားစာလူလိန်ဆိုတာတကဘာလုံးတိတော်ပါပြီဆိုတဲ့အကြောင်းပြောချင်ပါတယ်ကဲကျေးဇူးတင်ပါတယ်ဇက်သိန်းလေးရောက်နေပါပြီဇက်သိန်းပွဲအင်မတန်လှပါတယ်ကောင်းပါတယ်နော်အဲ့တော့မင်းတို့အကြမ်းမဆက်ကောင်စီအဖွဲ့အားလုံးသဘောပေါက်ထားပါတော်လိုင်းကြီးကဇက်သိန်းဖြစ်တယ်ကျေးဇူးတင်ပါတယ်